我这个是国家级开始认真做方案，如果你是实现真正做的，是讲真个，别话啥比较啥特别特别注意。伊怎么做国家级开始做，老早开始做的，老早就是，伊个话你生产数字是亚米做的，别话你其他的，伊啥物事亚米个啥就给他办。还有，如果你个第二对。生老月、其他数月、其他老月，这些年看嘛，包围几年，突然规划都没有。我讲嘞，我他妈我做工的呀，阿达嘞计划表嘞，第二批他嘞不咋地，表你呀。哎，如表你嘞，我话也啥不，比你就那个点比较，真是不咋地呀，好。ปัจจุบันจะมาไปงานไม่ไปได้ปัจจุบันไปงานแต่อาจจะเป็นสิ่งที่เราไม่ควรทำสิ่งที่นี่มีการสร้างผู้โยนในข้าวมาดีจะบอกว่าจะขันยิ่งติดขันเงินติดการต้องเสด็จติดจีไรในข้าวมาสร้างจากเจ้ามาอีกกว่าโลกนี้กับบาเบชิกเลยส่วนมองทุกเนี่ยจีเบชิกกูได้เงินมีก็มาดูพิธีที่เรียนสระบ่มาเล่นดีแต่แม้แต่กูเสียได้ก็รู้ว่ามันไม่ใช่ดีเลยเฉยนี่阿毛姑娘，几百岁的钱嘛，我你那偏的，你我嘛留下的嘞，是嘛？他把五千那嘛包偏的，你说那你包偏的那钱嘛呗？偏的钱他把有，就是叫过来有啥？你潘生那没弄过来那钱啥的，把他毛姑潘生那弄啥？阿林，阿林就是属于潘生那嘛，阿林阿偏。哎呦，你家嘛有啥？你说他俩出来嘞？偏的潘生那啥嘛的那个，你话林生那个。那不管话嘞，所以，反正你啥嘛，个那个，人家的啥子反正啊，朝天龙都不出反正多的。那说嘛，如果反正来看嘛，如果嘛反正你不他妈哪样，在买的米单嘞，在心里反正来看嘛，啥比反正来说个那个，不就就是压力呗？如果就比你们咯，如果他妈越见他比了，如果越见他比了，都不出都比是往偏低低估的，都不出反正多的。都是训练了嘛，不要跑嘛，跑里面的，阿兰跑，伊话跑西里的，伊说他妈西里几步嘛，弄嘛弄嘛对不对？那弄里呢，不叫你那哈。如果来个伊话里啊，你家里啥不了？牛子这里在比潘生那有素质来的哈。我潘生个呢，嘛，你爱比阿新嘛，你讲的，我保证。第二滴路，潘生那呢就叫瓜皮男的，啊，第二滴是别多，是因为别多啊，不。把教练说多啊，你的手在这里嘛，高面和中路高面都不比你能比你多教练，对，他中高面都不比你的，他把目前看你这看的都是这方高面的，手在，他中路高了 ，Not it is an ordinary good, it is a very good in English 讲啊，他中高了 ，OK, 他中高面是多。มาเก้าหน้าในเรื่องชีวิตอะไรอย่างเช่นที่ในโลกนี้เราแล้วอันนู้นเก้าในรูปยิ่งดีเลยค่ะที่รูปเก้าในเรื่องเจ้าที่เก้าเนี่ยที่ผมเสนอไปเราเทคนิคผู้ด้วยท่านที่มีอะไรมาพิจารณาตามมุสลิมเวลาบีอันนั้นเองว่าดูพิจิตรมุยาดีเลยค่ะอันนั้นเองว่าตามมุสลิมในโลกนี้มาเลยดูพิจิตรมุยาเลยพี่เราตามมุสลิมเลยก็บางอย่างการยิ่งเข้มงวดสักหน่อยเราเชื่อกันว่าคนนั้นมีประสิทธิ์แต่ว่ามีสิ่งนั้นสุขีเสียมีสุเรศาสตร์ของเราเนี่ยมันอาภัพจากนั้นสุขีเราเราพยายามที่จะพิจารณาที่เรื่องอื่นในเรื่องชาติที่ทุกอย่างสังเกตเลยทั้งที่กล่าวว่าสับสนแต่เราไม่ทำมันใช่ไหมทุกอย่างสังเกตเลยต้องใช้เงินมาทำผู้สูงอายุมาทำทั้งที่กล่าวว่าสับสนผู้ยามีอันนี้สังเกตเลยมันมีอะไรอังกฤษสุด flowering and tilling สุดเลยสามารถจงดีแล้วด้วยอะไรแบบนี้ก็ได้ซึ่งซึ่งกล่าวว่าสาวชาวเมืองอะต้องชาวเมืองแต่ละคนเดียวมั้งยี่ห้อจีนนู้นได้เรียนรู้เรื่องเด็กเกิดมาแล้วมาแต่บางครั้งนี่นะมันเด็กเกิดตั้งนานเขาส่งเด็กนี่เลยครับผู้ก่อการดีกว่าดีกว่าไอ้ดีกว่าเลยครับผมยังไม่ได้ยินดูผู้จะไปเข้าที่ชาติสุดท้ายมาบอกว่าไอ้พวกไม่ได้ดิสโก้เลยครับผมยังไม่ได้ยินยาชินดีกันเลยครับตอนนี้ดีอยู่ใจเราน้องสาวของพระเจ้าเต็มที่อันลูกสาวลูกจ้าทายแม่สุรีมีดีจ้าในโลกอยู่แล้วยันรู้ปลอมเองเดินเลยช
ုံပြက်ဆိုင်ပြုနေတယ်မကောင်းတချို့က destroying ဆိုတဲ့ဖြည့်ဆည်းခြင်းတွေလည်းလုပ်နေတာအဲ့ဒီဥစ္စာတွေကိုလူတွေအနေနဲ့တိမ့်တိမ့်ကိုလိုပြီးတဲ့အတွက်ကြောင့်ကိုရမင်းရဲ့ဒီစာကျွန်တော်ကိုရေးလာကဲအဲ့ဒီတော့ကဲစာကိုရေးကြပြီကဲလူတွေလုံးတတ်တဲ့အချင်းကလေးတစ်မျိုးသုံးဆောင်ခြင်းနဲ့ဖြုံးပြီးခြင်းဒါပဲအဲ့တော့သုံးဆောင်ခြင်းနဲ့ဖြုံးပြီးခြင်းမှာဘာတွေ့ရတယ်လဲဆိုရင်သုံးလာတော့ဘာလဲဟုတ်တယ်ကျွန်တော်တို့တစ်ခုခုမရပြီးလိုက်တော့သုံးပါပဲသုံးတဲ့ခါကျရင်ဒါပေမဲ့အနာမပြရတဲ့ဥစ္စာရှိတယ်။ကျွန်တော်မနာကြောက်။နားတယ်။ကျွန်တော်တနေ့ကိုအလုပ်လုပ်ပြီးနားတယ်။နေ့တည်းဆိုကျွန်တော်တို့တစ်ခါတလေအိတ်ကြတယ်နော်။စက်ကြက်ကကနအနာနဲ့ဘုံတော့မနာပြလိုက်နားတယ်။ဒါပေမဲ့ဖြုံးပြီးခြင်းတော့မလုပ်ပါဘူး။ဒီလိုသုံးဆောင်ရင်းလုပ်တဲ့အခါမှာဒီကိုပြုရကြတဲ့မှာပြန်ကြည့်တဲ့အခါကျတော့ဘာတွေ့ရလဲဆိုရင်ဒီကျွန်တော်တို့ဒီအခန်းကြီး25အခန်းကြီးတစ်ကံငါးတယ်။ဘာပြောတာလဲဆိုရင်တပန်တိနာတောင်ပေါ်မှာမောရှေကသာဝရဖျားကသင်ဒီဣသရာအမျိုးသားတို့ဟာဆင်းဆူကြပြီမှာသင်တို့ဒီငါပေးတော်ပြည်သူကြောင့်တော့သိုးပြီးဒီသာဝရအဖို့သာဝရဖျားကိုဥပုသ်ဆောင်ရသည်အဘယ်လိုဆောင်။ချောင်းမြစ်ပတ်လုံးလည်းလုပ်တဲ့စပိကူရင်ကိုတုတ်တင်ရဲ့အပြီးကိုသိမ့်တဲ့နေရတယ်။တတ္တမနှစ်ဒီသာဝရဖျားကိုဥပုသ်နေတပြည်လုံးညင်ဝတ်စာနေဥပုသ်ဆောင်တော့ဖြစ်ဖြစ်လည်းမလုပ်ရစပိကူကိုမတုတ်တင်ရ။လည်းနဲ့ငိုလို့ပေါ့တိနာမြတ်မကြီးရ။မတုတ်တင်တော့စပိကူရင်အပြီးကိုများမဆွရတပြီလုံးညီဝတ်စွာနေရတော့ဖြစ်ဖြစ်ဒါခုနှစ်မြောက်အင်္ဂလိပ်ဆိုသူစပတ်တိကေရလို့ခေါ်တယ်ခုနှစ်မြောက်နားကြဒါတော့90ကျန်ရှိပေါင်းသုံးတက်တရားကြီးကျွန်တော်ခင်ဗျတိမှာဒီကျမ်းစာကိုပြန်ပြီးတော့မှလက်ပြပြန်ဖွဲ့ဆိုမယ်ဆိုရင်ပြောကြတာကကျွန်တော်တို့သုံးဆွဲနေတဲ့တဘာဝပါဝင်ခြင်းပစ္စည်းတွေအားလုံးကိုအနာပိတိနဲ့ကအနာပိရမယ်ဆိုပြီးရတယ်။တရှိတဲ့မဲ့တဘာဝတိုင်းကသူ့အတိုင်းနဲ့သူ့ခန္ဓာရင်ရှိတယ်။မခန္ဓာတာလည်းရှိတယ်။ကာလစည်းကိုစီးပြီးဖြစ်မဲ့တောက်ချောက်မောင်းလိုက်တာ။ရင်းချင်းဝိုင်းနေလည်းရတယ်။ရည်စည်းပြရမယ်။မိမိနဲ့စီအများကြီးလုပ်ရမယ်။စီးတဲ့နေရတော့အကုန်လုံးစီးနေရတယ်။ဒါတော့တက်မဲ့ဖြစ်တော့ဆက်ဆက်တက်ရှိဖြစ်တဲ့တို့တော်ဘာတွေဒီတော်ဘာတွေပြိဿတော်ဘာတွေအားလုံးပါလေအနာမဲ့ချင်းချင်းဒါပေမဲ့ခင်ကြီးရောက်ပြီးဖြစ်သွားတဲ့သူတွေဒီနားမဲ့ချင်းကိုမနာတော့ဘဲနဲ့ဆက်တိုက်ဆက်တိုက်ကိုခိုင်းရတဲ့အခါကျတော့ဘာဖြစ်လာလဲကျွန်တော်စဉ်းကူမှာအချို့တကယ်ချင်းတွေပြောတယ်တရက်တည်းမှ၄နိုင်ခဲ့ရတဲ့အခါကျတော့အချို့ဒီပေါ်ကလေးတွေကကလေးမတွေကဘုံတော့ပေါက်ပြန်စိတ်တစင်ကြရဖြစ်ပြီးတော့မှပုံမှန်ဆွေးဆိုင်တော့တာတာရှိတယ်အမှုလုံးပြီးတော့တိုက်ပါရင်ပြုတ်ကျသွားတာလည်းရှိတယ်။ဒါလေးတွေကသူတော်မှဒါတက်ရှိသူဒါအဋ္ဌညာရှိတဲ့သူဒါတော်မှသူ့ကိုအနာဟုမပေးဘူးမခံနိုင်ဘူး။လုံလောက်တော့အနာရုံကိုမပေးရဘူး။ဒါကြောင့်ဒီတိရနာကြီးကိုဘုရားသခင်ကဣသရေလလူတွေကိုပေးထားလိုက်တဲ့အချိန်မှာဒီဥပဒေပြန်ခံတာ။မင်းတို့တဘာဝပဝန်းကြီးခင်လိုက်မတော့ကြဘူး။6နှစ်ပြည့်တခါတော့နားကြတယ်။6နှစ်ပြည့်မှတခါနားတယ်။အဲ့ဒီနေ့မှဘာမှမစိုးရိမ်နဲ့ထောက်ပံ့မယ်ဆိုပြီးပြောလာကြတာ။အဲ့တော့ဥပမာအနေနဲ့ကျွန်တော်တို့ဗာပြရတယ်ဆိုရင်ဒီဥပမာဆိုင်ကလေးကနေဖြစ်တဲ့တောင်ရဆိုင်ကလေးဖြစ်ဒီလိုဆိုင်ကလေးကြီးကဒီခေတ်ကအားမပြေတော့ဒါပေမဲ့လူကြီးနည်းတဲ့အချိန်တုန်းကဆိုရင်ကျွန်တော်တို့ဒီ BS အတိအပြာတာနာမှာကြာတင်နေတိုင်းမှာကြာတော့ဆိုရင်ဒီတောင်ရဆိုင်ကလေးကြီးကလူကြီးနည်းတဲ့အချိန်ကြတော့ဒီပြန်တောင်ရပုတ်ပြီးနေနေငါနေကြာတော့နေရာအောင်ပြောင်းရတဲ့ခါကျတော့အပင်းကြီးကြီးတွေဖြစ်တယ်ကြပါဝါတဲ့ပေါ့ဒီလိုလက်ပြီးတော့သွားတဲ့အတွက်ကြောင့်ပတ်ဝန်းကျင်လည်းပြည့်စုံမှုရှိတယ်ဒါရိုးရပြီးရိုးခလာဆိုင်အခုကတော့ဧက9ရောဧက10ရောတစ်ခါတည်းအပြောင်းရှင်းပါလေစီယိုဝင်နေဆိုင်တော့ရဘာပင်နေဆိုင်တွေမှာကြောင့်ပြန်လဲလာစရာကြောင်းမရှိတော့ဒီပင်ကစီမံကိန်းဝင်ပြီးနေတဲ့လူကတော့တော့တော့လူရပြင်ပြင်နေတဲ့ခါကြတော့တော့လည်းတောင်းနဲ့အပင်မျိုးစုံနဲ့နေတဲ့တော်ပါလိမ့်မယ်ကြည့်ရအောင်ရှိတော့အဲ့မှာယတနာစတဲ့ပါဝင်ရှင်ကိုကြည့်လိုက်မယ်ဆိုရင်ပင်လည်းကန်းကြီးမှနေတဲ့အခါမှာဒီကအထက်အကျရှိတယ်။လိုက်ဆိုတာကြောင့်။နောက်တစ်ခါဆံရမင်းလိုက်တဲ့ညာဒီဆိုတာရှိတယ်။ပန်းမှဒီနေစားပြီးသူ့ချင်းနဲ့သူ့ပွင့်တယ်။အခုနောက်ပိုင်းကျတော့ဖန်လုံးရင်းဒီအတုံးပိကြီးဒီနဲ့တခါတဲ့ဟိုဒီဘူးစားတော့အင်းအောင်ပြန်နေပုံစံမျိုးတွေလောက်လာတဲ့အခါကျတော့တစ်နှစ်ပတ်လုံးစားရင်လည်းဒီနိုင်ငံကြာ။ဒါပေမဲ့တဘာဝကျတော့အပြင်းပြင်းနဲ့ပြတ်သွားတာ။ဂျူနက်ကတရားဒီလက်ပတ်နေတာတွေတွေ့မယ်
ရင်ရောက်ချိုးရမယ်အနည်း50ချက်အနည်းတရားချက်ဒီတရားရခံနိုင်မရှိတော့ဘူးကျွန်တော်မြန်မာပြည်မှာဆိုရင်တက်တန်းအရင်ကတည်းကဘာတရားလဲကုတ်ထင်တယ်ဟုတ်တယ်မလားခံနိုင်မရှိတော့ဒါပေမဲ့ဒီမှာသားလေးဖြည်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 းဖြတ်သွားတယ်ခံနိုင်မရှိတော့တယ်လူတွေကတော့သိနေပြီနောက်ကတော့တာကျနေအဆောက်အဦပါလေအစင်းနေမဖြစ်ဘူးလို့ကျင်လာတာတက်ရှိတက်မဲ့အရာမှာအားလုံးဒီမဖြစ်လဲကန့်တတ်မှုရှိတယ်ကန့်တတ်ချက်ရှိတယ်ဒီလိုကတ္တကျရှိတာလေးတွေကိုကျွန်တော်တို့ကသိဖို့လိုတယ်။အဲ့ဒါဘုရားကအနာယူခြင်းကိုပေးတယ်ဆိုတာဒါလေးကိုပြောပြတယ်။နောက်တစ်ခါပညာအလိမ်မှာအဲ wisdom the book of wisdom ဉာဏ်ပညာကျမ်းထဲမှာအခန်းကြီး7ခန်းငယ်7မှာဘုရားတကယ်ဒီပန်းစင်သောအရာများကိုဘုံကြီးကြီးမဖြစ်ကြအောင်ပါ English လို့ဒီမှာပုံမှန်ပြရမယ်ဒီဟာလေးဆိုFor you love all things that exist. This is not a way to do it. Detest none of the things that you have made. For you would not have made anything if you had hated it. For you would not have made anything if you had hated it. For you would not have made anything if you had hated it.ဘုရားကမုန်းမယ်ဆိုမှပန်းစင်မှုဆိုရင်ကျွန်တော်တို့အိမ်မှာကျွန်တော်မိသားစုတွေကျွန်တော်ကြွက်ပေါ်တဲ့နိုင်ငံတွေမှာဒီလိုဆိုးလိုက်တာလို့ပြောကြတယ်ဒီလိုတုံးစားလို့မရအောင်ပြုပြင်လို့မရအောင်ဆိုးနေတယ်ဆိုရင်ဘုရားတင်ပန်းစင်ပါကျွန်တော်ပေါ့ဒီမှာတော့မကြတာ Facebook ကနေဒီမှာကိုကြည့်သေးပါလိမ့်ဒီဒီပါလိမ့်ဒီဒီပါလိမ့်ဒီဒီပါလိမ့်ဆိုမိသားစုပေါ့ဗျာဘုရားမျက်စိထဲမှာကဒီလိုမျိုးဘုရားကပန်းစင်လိုက်ရေးဆိုတာနဲ့မုန်းလို့ပန်းစင်တာကိုချစ်လို့ပန်းစင်တာလူတွေအနေနဲ့ပဲကြည့်ကျွန်တော်တမိုင်းတက်ကမှာစစ်တလာ26တောင်တက်တယ်ဘုရားပါစေတယ်ဘာဘော30ဝယ်ပြည်စင်တာစစ်တလာ20လောက်တာအခုတော့ငရေကဲမှာခါနေရမှာကျွန်တော်တို့ပြောတယ်ကျွန်တော်တို့ကအနောက်တော့ဘာမှမတရားဖြစ်နေမှာမဟုတ်ဘူးကျွန်တော်တို့ကဒီလူဆိုးတယ်လို့ပြောနေတာဘုရားရှင်ကဘယ်လိုလဲကျွန်တော်တို့မသိဘူးအဲ့တော့သူကငါ့ကိုဘုရားတခင်ပန်းစင်တာကအချင်းလို့သူကပါတဲ့ကိုချစ်လို့ကိုကိုလေးတောင်ချင်းနဲ့ကိုလေးတို့လည်းဘုရားအချစ်တာကိုကြောင်လေးတောင်လည်းဘုရားအချစ်တာတော့သူ့ကိုချွတ်ဆုပ်လေးတောင်မှဘုရားအချစ်တာညညချစ်လို့ခံစင်တာမချစ်လုံးဝမခံစင်ဒါကြောင့်မရှိခြင်းမဖြစ်ခြင်းဒီဘုရားကြီးဘုံကြီးလို့လည်းပြောနေတယ်ကျွန်တော်တို့ metaphysics မှာသင်တဲ့အချိန်မှာဆိုတက်ကြည့်ကြပါလားအဲ့မှာပါပြောရတဲ့ဆို existence လို့ခေါ်တဲ့တည်ရှိနေတော့ဘုရားခံစင်တော့ရတယ်It shows the love of God. ဘုရားရဲ့ချစ်ခြင်းကိုပေါ်ပြတယ်။ Non existent မရှိတော့ဘူးမရှိတော့ဘူးမဖြစ်တော့ဘူးဆိုရင်အဲ့ဒါကဘုရားကြီးအကြီးမားဆုံးအဖြစ်တန်ဖြစ်တယ်။အဲ့ကြောင့်လူစီဘက်မှာတောက်တော့ဘောပေါက်တယ်လို့လူစီဘက်ကိုပျောက်စေချင်တယ်ဒါပေမဲ့မထောက်တော့ဘူး။ Every is big he exists. လူစီဘက်ကရှိဖြစ်နေတယ်ရှိတယ်အဲ့ဒါကဘုရားရဲ့ချစ်ခြင်းကိုတာသေးတယ်။ဒီတော့ကျွန်တော်တို့လူဖြစ်ရတော့ဘောပေါက်တော့လူတွေဖြစ်နေတာကိုပေါင်းချင်းမှတမလို့ပေးရတဲ့အရာတွေကောင်းပြီ။ဒါကြောင့်ကြီးမားတော့သင်္ကန်းသားရပါလေဆိုရင်ခံစင်းသားအချင်းလို့ပါ။ဖြုံးပြီးဖြစ်သွားတရားရတယ်။ဖြုံးပြီးခြင်းကမချစ်တတ်ခြင်း။ဒါကြောင့်ဓမ္မပေါင်းချင်းကိုမချစ်တတ်ခြင်းဟာဘုရားသခင်ဖန်ဆင်းခြင်း၊ဘုရားရှင်ကိုဘုံပြီးခြင်းဖြစ်တယ်။အဲ့တော့ကျွန်တော်တို့ပြန်ကြည့်တဲ့ဆံမှာရှိခံစင်းခြင်းနဲ့ပတ်သက်ပြီးတော့မှာအဖြုံးလို့ပုံမှန်ပြောတယ်။နည်းနည်းလေးပြောတယ်။ဒါနဲ့ဒီလောက်သားလူစီတဲ့မှာပုံရိုင်းကြီးထားတဲ့ point စီတဲ့မှာပါလေဆိုတစ်တော်တွေကိုအယံတာရောဖုတ်ပြတာမြေချောင်းကြီးရဲ့ပင်လည်းပုံတယ်ညင်းမြောင်းလို့တာလေလူသုံးဆောင်တွေကိုအစ်စလက်ချာသုံးဆွဲတာကျွန်တော်တို့ပစ္စည်းတွေ recycling ပြန်လုပ်လို့ရတဲ့ပစ္စည်းတွေပြန်လည်ပြီးတော့မှပြုပြင်ပြီးတော့ပြန်လည်ထုတ်လို့ရတဲ့ပစ္စည်းတွေမသုံးမဲနဲ့တစ်ခါလုံးတစ်ခါလုံးပြန်တော့တစ်ခါလုံးချွတ်ချွတ်ပြီးတော့အင်မတန်လုံးပါပြီကျွန်တော်ဘလို့တာတာမှာလည်းလုတ်ခဲ့ပြည့်ပြည့်တော့ကိုယ်ကတော့မထုံဘူးလည်းလုတ်တယ်ကျွန်တော်ကွန်မြူနတီကပေါင်းပြီးတယ်စပါးရေးကနေတခါကောင်းလို့တာပြီးတယ်ကိုကြီးတို့ကကောင်းပြီးတယ်ပြီးတော့လေကိုကြီးကကျွန်တော်ပတ်ပြီးရှိအကယူပတ်ပြီးကျွန်တော်စိတ်ပြီးစိတ်နဲ့ပါရမီလောဘပြီးတာတော့ဘာဖြစ်အားပြီးတယ်ဘလို့ထမင်းချက်ကျွေးတယ်အဲ့ဒီမှာစိတ်ပြေဆုံးတို့ကဘာလဲဆိုပါလက်စတစ်ကျွတ်ကျွတ်ရေးကိစ္စအဲ့ကျွတ်ကျွတ်ရေးတော်တော်နဲ့မဆွေးတဲ့တဲ့ပါတကယ်ကိုအစိတ်ဖြစ်နေတဲ့အရာဒါလည်းထဲမှာရောက်တယ်တော်တော်နဲ့မပြတ်ဘူးအဲ့တော့ကျွန်တော်တို့ကဒီပစ္စည်းတွေကိုပစ္စည်းကသုံးဆွဲတယ်ဘာကြောင့်လဲကြည့်ချင်တယ်လို့ပြတဲ့စီကမဲ့အမိုက်ဆုံးချင်အဲ့ဒီအမိုက်ဆုံးချင်တာတွေကလည်းပါဝင်နေလို့ညဉ့်ဉန်းနေတယ်ပလတ်စတစ်တွေဆိုရင်
ပင်လည်းလည်းမှာပါတဲ့အကြီးကြီးတွေဆိုရင်ဟိုင်ကင်းနဲ့ဖြန်းနေပါလေတပိုင်းတော့ကောင်းမှဆုတ်သေးနေတာလေပင်လည်းလေးတွေကောင်းမှဆုတ်သေးနေတာလေအားအချင်းနဲ့ဒါလည်းတရားရင်ခံစင်းတာလေဒီ ecology ကိုခေါ်တဲ့တဘာဝဝင်းစက်ကြီးလို့ကျွန်တော်တို့တွေကအစ်စလက်ကဆုတ်ပြခြင်းအားဖြင့်ဖြည့်ဆည်းနေတယ်လက်စက်ကမချွေတာကိုမိတွေတွင်တာလေတော့မိတွေပြိတ်ဖို့တတိမရအောင်တွင်တာပြီးမိမိကြံနေတယ်ဒါကြောင့်လည်းဝါရဆော့ဖြစ်ပြီးတော့ကြာခဏပြီးလောက်တာလေးဖြစ်တယ်မိတွေအားလည်းတော့ဇေကူနိုင်ငံကြီးရောက်လာတဲ့အခါလက်စက်တက်ချင်းတနိုင်ငံလုံးနဲ့သုံးဆွဲတဲ့ဥစ္စာမြန်မာပြည်တတိယလုံးသုံးဆွဲတာကသုံးဆွဲတာရဲ့30ခန့်ပုံတော့ရှိတယ်လို့ပြောကြဒီတော့ကျွန်တော်တို့ပါဝင်ပြန်ပြတဲ့အခါကျွန်တော်တို့ပြုံးသိမှုတွေအများကြီးတယ်တောက်ဖို့လည်းမတော့ဘူးနောက်ပြီးတော့မြေဆွေးမြေဩဇာလုပ်နိုင်တဲ့ဒီတိုင်းနဲ့ပြည့်တဲ့6တွေကိုမိရှုပ်တည်တဲ့ကောင်တွေအောက်ဆိုင်ပြထွက်လာတယ်တကယ်မှမပညာရှင်တွေကမြေကွက်တတ်တာရှိမယ်ဆိုအဲ့ဒီမှာကျင်းနေလို့ပြောပါမြေဆွေးလို့ပုံတယ်သူကတိုက်တယ်ပေါ့တဲ့ attention ပဲသဘာဝတိုင်းမြေဆွေးနဲ့မြေဩပစ္စည်းဩဇာနဲ့ဆိုင်ပြုလို့သူကအားတိုက်တယ်အဲ့အမျိုးလေးရှိတယ်ဒီတော့ကျွန်တော်တို့ဘာလုပ်ကြလဲဒါပုံရမင်းကြီးကတို့ကဘာယူတယ်ဒီလိုလို့ဒီကဘာကြီးကစောရဖန်ဆင်းခြင်းမှာပြောတယ်ကဘာကြီးကလူတွေကိုဒီပါဝင်ခြင်းရဲ့လူတွေကိုလက်ဆောင်ပေးတာလားလူတွေကဖြည့်ဆင်းနေတော့လူတွေကပဲကြာလို့မရလူတွေမကယ်လို့မရအဲ့တော့အရေးပေါ်ကြရမယ့်တဘာဝတရားတွေရှိတယ်ပုံရမင်းပြောတာအမြဲဆင်းဖြစ်တော့အမြဲဆင်းဖြစ်တော့ဒီအတိုင်းနဲ့ရောက်သွားတယ်မြန်မာနိုင်ငံမှာ25ရာခိုင်နှုန်းတော့ပဲရှိတော့မယ်ပြောကြတယ်တကဒီရောက်တဲ့တော့ဒီရောက်တဲ့တော့ဆိုတာသင်္ခေရည်ရည်တအားတက်လာတဲ့ပါမှာအဲဒီရောက်တော့တော်လိုက်ပါလမှုပြင်နေပါလေ။ထိတ်ငါအဲ့ဒီလမှုအပင်တွေကိုခြံချပြီးတော့ကျွန်တော်တို့ကမိသေးပုံပြတာများလို့နာတိဝင်တော့ပြုံးတော့နေတာအများကြီးလူကြီးအားလာပါ။အခုမှဒီရောက်တဲ့တော့ဒီပြန်လဲပြောတော့လို့ဆိုတော့နိုင်ငံတော်ဆိုရတယ်အကြီးကျယ်ပြန်ပြီးတော့ကြိုးစားဒီရောက်တဲ့တော့ရှိမှတိုင်းထိတ်ငါတာလုံးဝတိုင်းမှာတာ။ကျွန်တော်တို့တင်နေကြပါလေကျွန်တော်တို့ကဆိုင်ရပြေးနာမှာဒီရောက်တဲ့ဒီလိုရှိတယ်ကြီးကြီးပဲ။အဲ့တော့ထိမှုအတွက်ဒီကြီးတွေစဉ်းစားတဲ့ခါတိုင်းဘာတွေကိုပြောလဲ။ဘာတွေပြောမှဖြစ်တယ်။ဘာကြောင့်လဲ။အဲ့ဒီမှာသူတို့လည်းအိုးရခိုင်မှုပါဘူး။မူကြီးနဲ့လာတဲ့ဒီမေပေါင်းတာပေါ့ပြီးတော့ဒီလိုလာပုံနေနေရှိတယ်။သူတို့စီပွားရေးပါဖြစ်တယ်ကြည့်ပြောလို့လည်းကြား။ဒါပြောချင်တာကဘာလဲဖြစ်ဖြစ်ကျွန်တော်တို့ထိမ့်သိမ်းရမယ်ဥစ္စာကိုထိမ့်သိမ်းဖို့လိုတယ်။ဒါကိုအထိတ်တစ်ချိန်မှာဆူနာမီတွေပါဖြစ်လာတဲ့ခါကြတယ်။ပူဖြတ်လို့ပူပဲပါ။ပုံရမီရတာကအဝဲနဲ့စစ်ဖို့တတိထားမှုကအများနဲ့ဒီတော့စိတ်ရောတွေရှိတယ်စိတ်ရောပြိုက်ရောဆိုတာကအဲ့လိုအကောင်မလောင်ရေးနေတဲ့ဘာတွေပေါက်တယ်အခုဆိုရင်စင်ကာပူကဘာလို့အဲ့ဒါကိုထိမ့်သိမ့်ပြီးတော့မှခါလဲလမ်းလျှောက်လိုက်တဲ့ကစားပုံလေးနဲ့တရားလေးတွေလုပ်ပြီးတော့မှလူတွေကိုပတ်ဆိုင်အောင်ပြီးတော့မှလိုက်ကြည့်ခိုင်းတာဒီလိုတော့ဆိုရင်စိတ်ရောတွေရေးကြည့်တယ်ဆိုတာ what then ပေါ့ငဲနဲ့ဆူဆူရေးစက်ဆက်ဆက်တဲ့နေရာတွေနောက်ရေးရင်းရှိတဲ့နေရာတွေဒီကဲမြင့်တွေလိုပဲဒီမှာတောင်တိုင်းတစ်ချောင်းလုံးဘူတန်၊နီပေါ်အိန္ဒိယ၊ပါကစ္စတန်တရုတ်ဒီပဲအဲ့ဒီနိုင်ငံတွေအားလုံးစုနေတဲ့ဓာတ်ပြီးစုံနေတဲ့ဒီဒီမှာတောင်တိုင်းတစ်ချောင်းလုံးမှာရှိတယ်တောင်ပေါ်ကမှာရှိတယ်ရေကဲမြင့်တွေရေကဲတောင်တွေအရင်အရင်ကြီးတယ်ဘာကြောင့်လဲအဲ့ဒီရေကဲတွေကိုမှကျွန်တော်တို့မြင်တယ်သူ့ရဲ့အောက်ခြေမှာရှိတဲ့တောင်ပေါ်ကမှာရှိတဲ့နိုင်ငံတော်တော်များများအရှိတော်အားဆက်တဲ့တောင်ပေါ်ဆက်မှာရှိတဲ့နိုင်ငံတွေမှာဖြစ်သွားတယ်ရေအရင်မြင့်ရှားပါပါအဲ့တော့ဒဘာကြီးပူလာနေတယ်ရေကဲတောင်တွေပူနေတယ်ရေတွေကတော့ဟောစီးသွားတယ်ပြင်လည်းရောက်သွားတယ်ဒီရင်းရင်းရှားလာတဲ့ခါကျတော့ပညာရှင်တွေပြောတယ်ရေအောက်ရေမှာပါဒီစုတောင်းနိုင်ပါလေပြောတယ်ဒီရေရှားပြီးတော့တစ်ချိန်မှာ water wall လို့ခေါ်တဲ့ရေကဘာစက်ပေါ်ကြီးဖြစ်တယ်ရေဥပ္ပတ္တိဒါလေးတွေကပုံရံမင်းကြီးကပညာရှင်တွေနဲ့ဆွေးနွေးတိုင်ပြီးတော့ရေးထားတယ်ဒါကြောင့်တခြားအကြောင်းတော့မဟုတ်ဘူးလူတွေဒီသားဆုစိတ်တတ်တဲ့ရေတတ်ကိုတဏ္ဍာရီတဏ္ဍာရီအိမ်ရှိပြီးမှဖြစ်တဲ့အိမ်နောက်မချမ်းသာဘူးဒီတဲ့လားတဏ္ဍာရီကူနေတော့တဏ္ဍာရီလည်းမချမ်းသာတော့ဘူးဥမာပြည်နှစ်တိုင်းကျွန်တော်တို့ကြုံမှုတာကျွန်တော်အင်းကြီးကျင်းနိုင်ငံဖြစ်တဲ့အင်ဒိုနီးရှားမှာစီယိုမင်ဆိုင်ကတတော်မျိုးရှိပါဖြစ်တယ်မိခိုးတွေပဲဝင်ပါတော့စင်ကာပူတို့မလေးရှားတို့ကစင်ကာပူတို့တနိုင်ငံလုံးကြောင်းပွဲအလုပ်ကိုဖိတ်ရတယ်မိခိုးတွေကလည်းဒင်းကြီးလည်းစင်လို့ညာသူကခဏခဏနှစ်တိုင်းပုံမှာအဲ့လိုမျိုးလေးရှိတယ်ဒါကကျွန်တော်တို့သုံးဆောင်ခြင်းနဲ့ဖြုံးပြီးခြင်းနဲ့အပိုင်းဟုတ်ပြီလားကဲတတိယအပိုင်းဖြစ်တဲ့ဒီရှင်တိုင်ခြင်းနဲ့နောက်တစ်ခုကပါလဲဆိုရင်ဒီပေါ့မြို့ကြီးပြကြီးတွေကိစ္စမြို့ကြီးတွေပြကြီးတွေမှာလည်းပုံမှန်ကြီးကပါပြောတယ်ဆိုရင်လူဦးရေတအားများလူဦးရေတအားများပြီးအားသိသိလာတဲ့အခါမှာအဲ့ဒီမှာလည်းသဘာဝပတ်ဝန်းကျင်နဲ့ပတ်သက်ပြီးလူမှုကောင်ကြီးတွေမှာကြောင့်လူမှုကောင်ကြီးနဲ့ပတ်သက်ပြီးတော့ပြဿနာတွေပေါင်းလို့တက်လာပြီးလို့သူကပြောတယ်
ကျွန်တော်တို့ကတမန်တော်ကြီးနဲ့ပြောတဲ့တမန်တော်တော်ကြီးမိသင်တဲ့မြေချောင်းအင်းရိုင်နဲ့ပြောတော့တတိထားမိတာပုံစံကြီးကြီးတာလို့ပေါ့လူကြီးပြကြီးပြီးလူမှုဝင်ချင်းပိတ်တင်းပြတ်တာများအဲဒီမှာလူကြီးတွေပြေရှံပေါက်ပွဲတာရှိတယ်အဲ့လိုပေါ်ခွဲလာတဲ့အခါမှာသူကပြောချင်တာအတန်ဆူညာမှုနဲ့ရှူရှိုက်သောတည်ရဲ့စာရင်းကြစေလေဒီညာရန်ကုန်မြို့လေကောင်မှာလေဒီရဲ့တန်ရှင်းတဲ့ကောင်ကတော်တော်ကိုကြားတယ်ဒါဘိုးလေးဘုရားဘုရားနဲ့ကိုယ်တိုင်ပြောကြတယ်ဒါကျွန်တော်တို့သိထားဖို့နောက်တစ်ခါရေတန့်လုံလောက်ပါမရရှိနောက်တစ်ခါစင်းရဲဝဲတည်မှုတွေညာတယ်ညာစင်းမှုတွေညာတယ်ရန်ကုန်မြို့ရဲ့အဆောင်အစီတဲ့မြို့တွေတတိယနဲ့ကြားကြတယ်ဆိုတော့ဘာလို့ဒီစင်းရဲလာတော့ဒီကနေ့ငါကလည်းခါရတိုက်ပါတယ်ကိုယ်လာတယ်ဒါရီကလည်းကျွန်တော်တို့မြို့ကြီးပြည်ကြီးနေမှာလည်းရှိတဲ့လူတွေကိုတို့ဘယ်လိုထိသိမ်းရှောက်ရှောက်ကြတယ်ဘယ်လိုအစဉ်ပြောင်းလုပ်နေလဲဆိုတာဒါကြီးကအဲတဲ့ကိစ္စတွေပေါ့ဒါကျွန်တော်အသိအော်နေတဲ့ awareness တွေကိုပြတာတော့တော့သိထားဖို့နောက်ပြီးတော့စင်ရဲလို့အရင်ခံရပြီးတော့ဒုက္ခမှုတွေများပြားလာတာအိမ်တောင်ရဲ့ပေါင်ရမှုတွေများလာတာနော်အိမ်တွင်းပြိပိကတွေများလာတာအဲ့ဒါတွေပါတော့ပါတယ်လေဆိုရင်ချက်ချင်းလာတဲ့နေစရာတိုင်းစရာမရှိအောင်ဖြစ်လာတဲ့အတွက်ကြောင့်ဖြစ်တာအဲ့ဒါနဲ့ပြောလာတာနေတဲ့နေရာဟုတ်ပြီလားနေတဲ့နေရာပြီးတော့အတံပလာနဲ့ပတ်သက်ပြီးတော့တင်းမီဆက်ဆိုင်တဲ့တင်းမီများတဲ့ပြီးစားအခုဆိုရင်အကုန်လုံး Facebook ပဲလူတိုင်းက Facebook လို့ဘာပြောလို့တင်းနေပို့ကြခလဲကြကောင်းလာလေရှိသလိုလို့ဆိုဖေးတဲ့ပတ်လို့တော်တဲ့အရာအမြင်တက်တဲ့၆နေတဲ့ဥစ္စာတွေရှိဒါတွေကလည်း communication pollution social pollution ကိုလည်းလူမှုဆက်ဆိုင်ရဲ့ညဉ့်ဉန်းမှုဖြစ်တယ်ကိုယ်ကမြင်ရအဲ့လိုကြီးဝေးလာတော့အဲ့ဒီလိုဖြစ်လာတဲ့အခါမှာပါနေဖြစ်လာတယ်လူတွေရဲ့စိတ်အာရုံတွေလည်းညစ်ညမ်းလာတယ်ဟောတော်တော်ကိုပြည်စုံနေကြအောင်ကျွန်တော်တို့ကတဘာပေါင်းကြီးသိသိရေးဆိုရင်အပင်လောက်ပဲစဉ်းစားတယ်တဘာလောက်ပဲစဉ်းစားတယ်သူကလူဘက်ကိုပြန်လဲလူတွေလည်းညစ်ညမ်းနေတယ်ဆိုတာပေါင်းဝင်ကျင်ရဲ့မီဒီယာတွေကြောင့်ဒါကြောင့်အဲ့ဒီမီဒီယာတွေကိုကျွန်တော်တို့ကစီစစ်ပြီးတော့နားထောင်ကြအောင်စီစစ်ပြီးတော့သုံးသပ်ဖို့လုပ်ရဲဆိုတော့ဘာကြောင့်လဲငြင်းနဲ့ရှင်ညာနေတဲ့နေရာမှာဘုရားကအခုရိုက်ခဲ့တယ်။ရှင်မာသီခန်းကြီးနာအခန်းနဲ့၆ပါးစုတောင်းမယ်ဆိုရင်ဘာလုပ်ရမလဲ။အခန်းတွင်းကိုဝင်ပြီးတော့တကားကိုပိတ်ပြီးစိတ်ကိုရနေရှိတော့ဒီလိုပေါ့စုတောင်းရှင်ညာနေတဲ့နေရာမှာဘုရားကမပြောဘူး။သိရမယ်။အတွင်းစိတ်ကသိစိတ်မျိုးဒီအတွင်းစိတ်ကသိစိတ်မျိုးရှိဖို့အတွက်ကျွန်တော်တို့ပေါင်းဝင်ကိုပန်တီးပေးရမယ်။ဒီပေါင်းဝင်ကိုပန်တီးပေးဆိုရင်ကျွန်တော်တို့စုတောင်းမယ်။ဒါကြောင့်ဘုက္ခုပ္ပတနာလို့ပြောတယ်လို့ပြောကြတာဟုတ်တယ်ပါ။အဲ့ဒီညာကျွန်တော်ကတည်းကတင်းတော့မှာဒါစူးစမ်းပြီးတောက်ရညာရရှိပါတယ်။နော်။တောင်ကြီးပြောင်းပြီးတော့ဒီကွာရရတယ်။ဒီလိုစီပွင့်လာတယ်ရှိတယ်။အဲ့ဒါမျိုးတွေကမှတ်တယ်။ကျွန်တော်တို့စိတ်ရဲ့စင်ကြယ်မှုကိုပြန်ပြီးတော့ရှာဖို့။ဒီဟာတိတ်သွားတဲ့အခါမှာကိုယ့်ရဲ့ဘောတပတ်စိတ်ကစကားပြောတဲ့အခါကိုကျေရတယ်။စူညာနေတဲ့အချိန်မှာဘောတပတ်စိတ်ကစကားပြောတာသိကြအောင်။ဒါကြောင့်လူပြောက်ကသူ့ရဲ့ psychological ကိုစိတ်တပိဒါအရာသူကတခုခုမချင်တဲ့ဘဏ္ဍာရရတယ်ကြောက်နေတယ်သူလုံးလုံးမရှိဘူးပါလို့လေတခုခုသူကြည့်နေတယ်ဒိတ်တို့ကစားနေတယ်ဘုံနေပြောနေတယ်ဟုတ်တယ်မဟုတ်လားတခုခုသူကရှုပ်ရှက်ဖောင်းသွားလုံနေနေတယ်ဒါကြောင့်လေသူ့ရဲ့ automatic စိတ်ပြောတဲ့စကားကိုသူကနားမကြားနိုင်ဘူးအဲ့ဒါအရာကြောက်ကိုပေါက်တာအဲ့တော့သူကစုံညာနေတော့စုံညာနေတဲ့ဘာလို့ညင်တာဗန်ဒီနေရနိုင်ကဘူကကျွန်တော်တို့မရောက်ဘူးတော့နိုင်ကတော့ရတယ်ဆိုတာကသူအနေနဲ့အိတ်ပဲရှိတယ်ပါလေလူမှုရေးရသွားတာရှိတယ်လို့အိမ်မှာထွက်ပေါက်စားကြသွားတာရှိတယ်အဲ့မှာစင်စင်ရဲတဲ့ဟာဖြီထုတ်လိုက်အခုတော့ပြောနေရတယ်ဒါပေမဲ့ဘယ်သူကလည်းဒီလေးလေးနဲ့ပြောတာမရှိဘူးနော်ဘုရားကားကောင်ကဘုရားကူးနေရယူနေရဒါပါလေဆိုရင်တစ်ခုခုကိုသူကဖုံးထားလိုက်တာဒီအတွင်းစိတ်မှာရှိတဲ့မငြိမ်သက်မှုတွေမငြိမ်ချမ်းမှုတွေစိတ်တရားများတာနော်ကိုကျင့်တာတရားတွေမနေနိုင်တာတွေမိသားစုကတောင်းမှရှိတာဘာလို့လဲအဲ့ဒါအနေနဲ့ဖုံးတာအတန်ဆူညာမှုနဲ့ဖုံးတာဒီပိုင်းဆိုင်တဲ့ပုံကတိုက်တဘောရှိတာဒီတော့အဲ့အရာလေးကိုကျွန်တော်ကြည့်တဲ့အခါအေးတဘာပောင်းဝင်ကြီးဉာဏ်မှုပြည့်စုံမှုကလူတွေမှာလည်းဖြစ်နေတယ်လူတွေရဲ့စိတ်ဓာတ်မှာလည်းပြည့်စုံမှုဖြစ်နေတယ်အဲ့အရာလေးကိုကျွန်တော်သိနေကြတယ်ဟုတ်လားဒါပုံကြမ်းမြင့်ရကျွန်တော်တို့ကိုကြားနေတာဒီမှာဘယ်တော့စိတ်နေတဲ့နေရာဒီမှာနေဘူးနော်ဓာတ်စီဒီဇယ်နေတဲ့မျိုးမထုတ်တော့တဲ့ဒီရဟတ်ကလေးနဲ့မျိုးထုတ်ပြီးတော့ပါဒါဒီရဟတ်ကလေးနဲ့လက်စက်ထုတ်ပြီးတော့ပါအသက်ရှင်နေတာ green energy လို့ခေါ်တာပေါ့အဲ green energy စိတ်ဆိုရော energy နဲ့ sign နဲ့ attention နဲ့ဘုရားကျိုးကိုသတ်လာတယ်ဆိုတော့ပြောနေတယ်။ကဲအဲ့ဒါပြီးတဲ့အခါကျတော့ရှင်သန်ခြင်းနဲ့ပြေဆုံးခြင်းရှင်သန်ခြင်းနဲ့ပြေဆုံးခြင်းမှာကျွန်တော်နေတဲ့ခံရော
신용한칸이띠칸에띠칸에세시에리마마두야베수니아사우네노트바도시노트바도리피아르케니에두시노트바도리데피아르케니피도တကဆက်သွားတဲ့အခန်းနဲ့တော့မှာသူတို့ဘက်တော်ဒီခတ်သိမ်းတော့အရာတို့ကိုဖန်ဆင်းတော်မူပြီးဖန်ဆင်းတော်မူခြင်းနဲ့ကိလို့တဲ့ဖြစ်တော့အရာတို့ကိုပြရမရှိဘူး။သူတို့ဘက်တော်ဒီတော်လိုက်အသက်ရှိတယ်။ဟုတ်လား။အဲဒီတော့လူဘောစလို့ခေါ်တဲ့နှုတ်ဘက်တော်ဂရိစကလူဘောစတဘောရောဘောအဲဒီနှုတ်ဘက်တော်ကြီးမှာဘာဖြစ်နေလဲဆိုတရားတစ်ခင်ရရှိတဲ့ဖန်ဆင်းတဲ့တတော်ဝါးတွေအားလုံးအဲဒီမှာရှိအစဦးကလေးအရှိတယ်ဒီလိုရှိနေတဲ့အကြောင်းအားလုံးကအသက်ရှင်နေတယ်။ဟောလူဖြစ်ကိုပြတော်မူသောသားတော်ဘုရားလူတို့အနေနဲ့ရှိတော်ဘုရားလူများကဲလို့နားလည်းခံစားပြီးတော်ဘုရားလူသူကဲလို့သိပြီးပုံတို့တော်အပြင်ပြန်နေရှင်နေမှတ်တော်ဘုရား။ဘာကြောင့်လဲ။ဖန်ဆင်းတော်ဘွားကြီးနဲ့မှသားတော်ကျွန်တော်တို့လုံးဝကြီးဖြစ်ကြောင်းပေါ်ပြနေဖြစ်ပြီ။အဲ့ဒီကြားပိုက်ထဲမှာလည်းကျွန်တော်တို့ကြည့်ကြပါလေဆို။ဒီလိုကဘာလို့ဖြစ်လို့ဒီလက်ပါပါတဲ့ဒီဆန်းဒီတိတ်ခန်းနဲ့တိတ်ခန်းနဲ့ဆက်ရှင်ထားချင်အဲ့ဒီမှာတူရှိသေးတယ်။သူကဒီလောကကြီးတဲ့ကိုသူကိုမသိတယ်ကြောက်။ဒါကြောင့်ဘာလဲ။သူဒီမိမိဒေတာအရက်ကိုကြွလာတော့လဲမိမိလူမျိုးတို့ဒီသူ့ကိုလက်မခံမဲ့နေကြပြီ။အရင်သူစင်းလာတဲ့အချိန်မှာသူ့အသိတဲ့ပညာနဲ့တော့လက်ချိုးကြီးပြက်ကြည့်အယောက်90ကျော်။တိုးရင်းဥစ္စာတူရှိတယ်။ညာရှိမင်းတို့မှသူ့ချိုးရတယ်ရှိတယ်။မဲရောနဲ့အပတ်တန်ဆယ်ရှိတယ်။ဒါပဲ။သိသွားတဲ့လူတယောက်ရှိတယ်ဒီလိုကိုကြီး။ဒါပေမဲ့သူကယုံနာမဟုတ်ဘူး။သူကတတ်ဖို့ပဲချောင်းဘူး။အဲတော့လောကကြီးတဲ့ကိုတကယ်သူကကလေးတငယ်လေးတယောက်ရှိတယ်။စင်စင်ရဲရဲစင်းလာတဲ့ကောင်မကြည့်လိုက်။လောကကြီးတဲ့ကောင်လူတွေပြဲလို့ခံစားဘူး။လူတွေပြဲလို့ဒီလိုတာ။အဲ့ဒီတော့လူတွေပြဲလို့အသက်ရှင်မှုလာတဲ့ပုံကို။ဖျားပေးတဲ့အသက်နဲ့ရှင်နေတဲ့ပုံကိုလည်းတတ်ပြန်။ရောင်ရှင်တော်ပြကိုသိတတ်တဲ့ပုဂ္ဂိုလ်တွေအတတ်ဖြစ်တယ်ဆိုတော့ပြောကြတယ်။ဒါကြောင့်ကျွန်တော်တို့ပါလို့ကြာ။ကျွန်တော်တို့လောကကြီးဝင်လာတဲ့ကလေးငယ်လေးတွေရှိတာအများကြီးပဲ။ဒီကလေးငယ်လေးနဲ့နေပြီးတော့တမန်တော်ကြီးဖြစ်လာတဲ့ဘုန်းကြီးယုတ်ကြီးဖြစ်လာတဲ့ဆရာတော်ကြီးဖြစ်လာတဲ့လောကကြီးကိုကျိုးပြီးတဲ့သိက္ခာပညာရှိတဲ့အတတ်ပညာရှိတဲ့ပညာရှိတဲ့ဖြစ်လာတဲ့အများကြီးရှိတဲ့အဲ့ဒါကျွန်တော်တို့လူချင်းချင်းတတ်နေကြတာဖြစ်တယ်။အဲ့ဒါဒီကလည်းကျွန်တော်တို့တတိပြရမယ့်ကိစ္စဒါကစိတ်နှလုံးကြီးဉာဏ်မှုကြောင့်ဘဝဉာဏ်ဉာဏ်မှုကြောင့်ပေါ့စိတ်နှလုံးကြီးဉာဏ်မှုကြောင့်ဖြစ်လာတဲ့ပြဿနာ။အဲကြောင့်ဘာပါဒုတိယမြောက်ဘုံဘောရပါပြောတယ်ဆိုတော့လူတစုလူတစ်မျိုးမျိုးကိုစွန့်ပစ်ထားတာလူတစ်မျိုးတစ်ရယ်ကလည်းပူဇော်ပေးတာတကူကစွန့်ပစ်တာနောက်ကပါလေပူဇော်ပေးတာအဲ့လိုလုပ်လာပြီးဆိုတာဖြစ်တယ်။ဘုရားသခင်ရဲ့ဖန်ဆင်းခြင်းကိုစက်ညာရောက်တယ်ကျွန်တော်တို့ဒီလူတို့ကတော့ဟေးမင်းတို့ကလူမျိုးအုပ်စုငယ်တယ်မင်းတို့အခွင့်အရေးမရဘူးဘာလို့လူမျိုးအုပ်စုကကြီးတယ်ဘာလို့အခွင့်အရေးကြီးမလဲအဲ့ဒါမျိုးလို့မရဘူးတပါးကြီးတဲ့မှာယေရှုဖျားရှင်လူဖြစ်ကိုယူလူတဲ့ပုဂ္ဂိုလ်သားတော်ဖျားရယေရှုဖျားရှင်နေတဲ့လူဖြစ်ကိုယူတယ်ဆိုကြရမှာဖြစ်သွားတယ်လူအားလုံးရဲ့တွေးရာသူ့ထဲမှာရှိတယ်လူအားလုံးရဲ့အသားလည်းသူ့ထဲမှာရှိတယ်တပါးတော့ဘာကြီးမဖန်ဆင်းနေတဲ့သူကရှိနေတာဟုတ်အဲ့ဒီတော့ဘာသာသူဟုတ်လို့မဟုတ်လို့ယုံကြည်ဖြစ်လို့မဖြစ်လို့မဆိုင်ဘူးဘုရားဘာသာဝင်တွေမှာလည်းသူ့ရဲ့ဒေတာရှိတယ်။ဟိန္ဒူဘာသာဝင်မှာလည်းရှိတယ်။အစ္စလာမ်ဘာသာဝင်မှာလည်းရှိတယ်။နတ်စာတွေမှာလည်းရှိတယ်။ဘာမှပြားမရှိတဲ့ဘုရားလည်းရှိတယ်။အဲ့တော့ဒီစိတ်နှလုံးရဲ့စင်ကြယ်မှုကအဓိကအရေးကြီးတယ်ဆိုတော့ဘုရားမင်းရဲ့ဆောင်းမင်းလို့ပြောတာ။နောက်ဒီနေ့ဖန်ဆင်းခြင်းကျေးဇူးတော်အနေနဲ့အသက်ရှင်တန်ကြီးတော့အဲ့ဒါပဲ။အဲ့တော့ဒီတရားဒေသနာကိုနားကြားတဲ့အခါမှာလူတိုင်းကမိနေတာမျိုးတော့ပြောလို့ရပြီ။ဝိညာဉ်တော်ဝိမာန်ဒါပေမဲ့ဘုရားရှင်ရဲ့ဆရာတော်ကကျွန်တော်တို့ကိုပြုတော်တယ်။ဒါတော့ကိုယ့်ဘက်ကနေပြီးတော့ကိုယ်သိတော်နဲ့ပုံမှန်မကြောက်ကိုယ်တိုင်းမှာပုံမှန်မကြောက်ဘဝဉာဏ်ကိုဖြည့်ဆည်းနေတယ်။တဘာပေါင်းခြင်းကမကောင်းဘူး။လူရဲ့စိတ်ဓာတ်ကိုဖြည့်ဆည်းနေတဲ့အခါကျွန်တော်တို့ပါတယ်ဆိုရင်ကျွန်တော်တို့ကကိုယ့်ကိုယ်ကိုဖြည့်ဆည်းနေတယ်လူလား။လူတယ်။အဲ့ဒါကြောင့်ကျွန်တော်တို့ကဒီလောကဘဝကြီးမှာနေတဲ့အခါမှာကိုယ့်အတွက်ကြည့်တဲ့ကိုကြည့်လို့မရဘူး။ကျွန်တော်တို့ဆောက်ဖို့ဒီအမြဲတမ်းဆက်ရပါတယ်။ဘုရားအတွက်၊မြတ်အားအတွက်ဒီမှာနားမယ်။ဘုရားရဲ့အရင်ဆုံးပြီးတော့အများအတွက်ဒီမှာနားအတွက်တော့ဆုံးမယ်။ဘုရားနဲ့အများအတွက်ကိုယ်တော်ကြီးဆိုရင်ကိုယ့်အတွက်ကလည်းနေတိုင်းနဲ့ကြံပြီးပြည့်တယ်။အဲ့ဒါလေးကိုမြင်ဖို့ကဒါပေါ်ရမင်းဂျုံဘောဖြစ်တဲ့ပြောခဲ့တာ။လူတစုလူတစ်မျိုးလူတစ်မျိုးတော့ပူဇော်ပြီးကျမ်းစာတွေဒီပစာစီဆိုရင်းနဲ့ဒါတွေမရှိပါတာလေဘုရားရဲ့စီမံခန့်ကောင်းနေတယ်ပြောတယ်။ဒါကြောင့်ဒီမှာပြောရဲဆိုရင်စွန့်ပြစ်ခံတော့ဘုရားဒီဘဝအသေးသေးဖြစ်လာပြီးတော့ပူဇော်ပေးခံတဲ့
အယံဖြောင်းပြီးနေတဲ့လူတွေကသီလပါမီနေတဲ့လူတွေဖြစ်လာတယ်။အဲဒီမှာကျွန်တော်ဒုတိယခုပုံပါလေးသတိကြီးနဲ့လာစုကြောင်းလူကအခန်းကြီး16အခန်းနဲ့19နဲ့37မှာဘာတွေ့ရလဲ။သတိကြီးကမလုပ်လဲ။ကောင်းကောင်းစားတယ်ကောင်းကောင်းနေတယ်ပေးမှုရည်နဲ့နေတဲ့တတိပိုင်းကိုကြည့်နေတဲ့တတိပိုင်းပေါ်ဆုံးနေတဲ့ဘူးကလေးပွက်တဲ့နေတယ်။ဒါပေမဲ့ဟိုတလောင်းသားကိုသွားပြီးညင်းစဲတော့ညင်းစဲဘူး။ဒါယူဖို့မဆိုင်ဘူး။အဲ့ဒီ indifference လို့ခေါ်တဲ့ဒီဥပ္ပဆိုင်ရဲ့ဥပ္ပကတရားကတော့တော့ဥပ္ပကတရားဆိုတာကျင့်တဲ့ကံကျင့်ရတယ်။မကျင့်တဲ့ကံကျင့်ရအောင်။ဥပ္ပကတရားဆိုတာကျင့်ရမယ်ဆိုတာကလည်းကိုယ့်ကိုယ်ကြိတ်ခိုက်စော်ကားပြီးတော့မြေမြပြောနေတဲ့အပြစ်ပြင်းပြောနေတဲ့အချိန်တိုင်းမလုပ်ရတဲ့ဥပ္ပကတရားကိုကျင့်ရင်နာမတော်ရောယသိကြောင့်တကြောင်ဝင်လာတဲ့ယသိတော်မူလေးပေါ့တရားကြတော့ယသိကြည့်ပါတပည့်တော်ယသိဖြစ်ခြင်းနဲ့ဘုရားဒီကြောင်မှာယသိတိစိတ်စိတ်နဲ့အမှုရနေလို့တရားသေသနာတွေဟောကြားနေတာထောက်ပါတာပျော်လိုက်တာဟောနေသူတို့ပဲနေနေလိုက်တာဆိုတော့ယသိပြပထမ3ရက်တင်ញိုင်းကုန်ပါတနေ့ကုန်ပါတင်ញိုင်းကုန်ပါပြီးတော့အဲ့တင်ញိုင်းကုန်မှာရှိတဲ့လူတွေအကုန်လုံးကိုလေမကောင်းတာတွေပဲပြောလူတွေလုပ်ရတဲ့အပြစ်တွေအကူအညီတွေလူစရိုက်တွေကိုသိပြောလို့သူတို့ဆဲဆိုပြီးတော့ပြောနေတာပါအပြစ်တွေပြီးတော့ပြောအခြေရတယ်ပြောဘုချုပ်တယ်ကားညားတာ3ရက်ဆက်တယ်ခိုင်းအဲ့တော့ပြောတော့ပြောတော့ပညာကုန်ပါလေ3ရက်ခိုင်းအယူပြောက်တော့ဘယ်မှာပြတဲ့ညားပြတဲ့ညားကလည်းပြပါတယ်ပါအရာရှိတယ်ညားကြီးကြတော့10ပါတယ်ပြီးတော့ plus 10ဟိုဘောစားပွားလိုက်ရင်အပြစ်ပြန်ရတာအကုန်တော့ဘာမှမကြားညနေရောက်ကြတာပါကြံပါ့မယ်။နောက်ပြန်ပေါ့ပြော။သုံးရက်ပြည့်တဲ့အခါပါကြံပါ့မယ်။ကဲ။သုံးရက်ကြာပြည့်စုံစမ်းပါပါ့။လူတွေတော့တမျှသူ့ကိုကောင်းမှုပါပြီ။ဘုလို့ကပြော။ပထမပြည့်သွားကြတာ။စိတ်ထဲမှာသင်ကပြောပြောနေလူတွေများရှင်များထမ်းရောက်လာမှာလား။ပထမပြည့်ကဘာတမ်းမှမကြောက်။နောက်ဆုံးသုံးရက်ပြည့်သွားတယ်။အားလုံးမင်းရဲ့ရှင်ပြည့်တယ်။6ရက်ပါကြတယ်။ဘာမှမကြောက်။ဆိုတာပြောတာလည်းဘာမှမလုပ်ဘူး။ကောင်းတာပြောတာလည်းဘာမှမလုပ်ဘူး။အေးကျွန်တော်ဒီကြောင်းနေဦးစီမိအဲ့ဒီကိုပဲပြီ The very big lesson lesson ဒီကြီးပြတာတင်ခါတာဒီတဲ့ကြောင်းထဲမှာဆိုတာလည်းမပြောကောင်းတာလည်းမပြောအားလုံးကသိစိတ်ချင်းကြောက်ကြောက်နားလည်းခွင့်လို့ပြေးခြင်းနဲ့နေကြစကားလုံးကမပြောတာမဟုတ်ပြောနေတာခိုင်ယူချက်ခိုင်ယူချက်လူတိုင်းကမင်းဘာဝင်မှာရှိတဲ့လူတွေမင်းကိုကောင်းတာပြောနေဖြစ်စေဆိုတာပြောနေဖြစ်စေမင်းရဲ့တုံ့ပြန်မှုကတကယ်တကယ်ကတော့တုံ့ပြန်မှုလေလူတွေကဲ့သို့တော့တုံ့ပြန်မှုဘောရောလူတွေကဲ့တော့တော့ပြမှုသည်စိတ်မှန်သောဥပ္ပခာတရားကိုကျင့်သုံးရင်ဖြစ်သည်အဲ့လိုမှနည်းနည်းလေးတော့ညံ့ညံ့ညံ့ပြောကိုရင်းနေတဲ့ဘက်ကြောင့်မှဒီမှာသူတခုံပြောသုံးနေငါကတော့ပြန်ပြောတယ်ပြောရကြတော့သူနည်းပြီးတော့ထုတ်တာရအောင်အလုပ်သူသွားတော့ရန်ကုန်အလုပ်ချာတော့တငယ်ကြီးရဲ့ဟိုတယ်မှာအလုပ်ရတယ်အဲ့တငယ်ကြီးရဲ့ဟိုတယ်မှာရှင်သူတော့ပြန်ပြောပြအထုပ်ဖားရမှာဖားတယ်ကြီးကျွန်တော်ဒီမှာလှုပ်လာလို့ကိုကတခုမြင်သွားသုံးခုလောက်ပြန်ပြောတာအဲ့ဒါကြောင့်မင်းတို့ခံရတာမခံဘူးတရားပြတော့လည်း10ခုလောက်ပြန်တော့တခုပြန်မဖြစ်ဘူးအဲ့ဒါကြောင့်သူလည်းတုတ်တာအဲ့တော့လုံးဝမတုတ်ပြန်တဲ့သူလည်းအရှက်ပဲတုတ်ပြန်တဲ့ပုဂ္ဂိုလ်အဆုံးနဲ့ပဲကြောင်းကျွန်တော်တို့ဘာသက်တမ်းပါလဲအဲ့ဒါလေးတွေကဒီရှင်သန်ခြင်းနဲ့တည်ဆုံးခြင်းပါလူပြောက်ကိုရှင်သန်ဝင့်ပေးတာလေဒါလူပြောက်တည်ဆုံးခြင်းရှိတယ်ဒါပေမဲ့ကျွန်တော်တို့ရှင်နေနဲ့တရားတဲ့ခြင်းရှိတယ်ဆိုတော့